Você Yeah.
吹又一朵莲花，滴答咕，他妈的咕，滴呀咕，你都弄不到，记住我心。我不是阿罗非阿吉伊，这比达达，阿里亚诺伊文，我比达阿罗提新都亚伊，那尼达巴里，这萨迪亚好加斯，布雷摩杜，抓要中达里七八月，德雷那个多玛尼的瓜。应该十八年别走那么多，提拉罗念古，看有扫地家呀，有地砖西库格罗家瓦苏克。ဘုရားတိဟုသောအမျက်ဆုံးယရနာတရားတိဟုသောအမျက်ဆုံးယရနာသံဃာတိဟုသောအမျက်ဆုံးယရနာဒီအမျက်ဆုံးသောယရနာသုံးပါးဥထိတ်ထားလျက်ကျေးဇူးရှင်မိဘဆရာသမားတို့အားယုသိမြန်တို့လက်ဆုံးမိုး၍ယောမန်လျော့ကြော့ကြရသောပူဇဝပနာတတပညာဝိယနေ့ယခုယမစာ၍အန္တရခသိမ့်ဘိခသိမ့်ကြောင်းကြခသိမ့်ယောဂခသိမ့်မြာပါဒတို့မှကင်းမိမိတို့သတ္တမတိညာသိခာသုံးရကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီလေအလိုရှိအပ်သောတအသောမဝရမနာယမသိယမမွေးယမကွဲယဖြစ်တဲ့နိဗ္ဗာန်သို့လက်ရှိခန္ဓာကိုယ်လည်းမခင်နောင်ရလာမည့်ခန္ဓာကိုယ်လည်းမလိုခြင်းသောဉာဏ်ဖြင့်ဝိပဿနာဉာဏ်ကျိုးကိုပွားများအားထုတ်လွယ်နိုင်ရသည်ဖြစ်စေသုသာအားဖြင့်ရှင်ပြအာ
Buddham daranam gisami daranam gisami Buddham daranam gisami Buddham daranam gisami Dhamman daranam gisami Tanjan daranam gisami Dudiyambi Buddham daranam gisami Dudiyambi Dhammam daranam gisami Dudiyami Dudiyami Baudhyam daranam gisami Dudiyami Dhammam daranam gisami Dudiyami Dhammam daranam gisami Dadiyambi Baudhyam daranam gisami Dadiyambi Dhammam daranam gisami Tadiyambi Dhangam Dharanam Gisami Tadiyambi Dhangam Gisami Amabandi Panadi Pada Viravani Thaikabadam Dhamadi Panadi Pada Adina dana viramani dhamma kami adiyami adyamas mudavada Madhyami Mudavada Viramani Turami Raya Miza Bama Dhana Viramani Dekhava Miza Bama Dhana Viramani Dekhava Bodhana Viramani Dekhava Dhana Madhyami Vidada Bodhana Viramani Dekhava Nesa Ida Ida Wahida Wahida Widuga Dandana Dandana Malagana Libana Vilebana Dharana Dharana Mandana Mandana Vibhudana Dhana Viramani Dekabadanda Madhyami Vibhudana Dhana Viramani Dekabadanda Madhyami Hosadayana Mahadayana Viramani Dekabadanda Madhyami Hosadayana Mahadayana Viramani Dekabadanda Madhyami Saza manobi Saza manobi Dekha badam Nasa Nasa Ipunyam Ipunyam Adawa Waham hodu Waham hodu Imam bonya bag Bonya bag Dabha dadana Dabha dadana Dima Dima Tidharani nadaha jinga dhamanagadam Ubodha paramada dhilam Tari Dhamba Dhamami sui yogi dhuva jaya maunga kanyam Eka mahapita Jiyano fiyaji Hoja Soma Rambu Ato Prisat Mubat Yaya Nyinya Pya Pya Yusu Aneku Legu Enwa Inga Tesenapa Tawba Tawani Kala Tawbya Shiyana Se Iyue Alwe Jamma Dize Adi Tandra Malo Jaudi
ယောဂီများအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုံတစ်ပါးစိတ်မသာစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။မှန်ပါပါဘုရား။ယနေ့သာသနာတော်နှစ်2560ခုနှစ်ကောဇာတက္ကရာ29ခုနေုံလာသန်း7ရက်ဥပုံနေ့ခရစ်နှစ်2019 6လပိုင်း2ရက်နေ့ညကျေးဇူးတော်ရတိတိုင်းပြည်ဦးလွင်မြို့နယ်ပြင်စာရွာမင်္ဂလာရပြင်စာကျောင်းတိုက်တော်အတွင်းရှိဓမ္မဘုဒ္ဓနိယနေရာဌာန၌ပထမကျင်းပမြို့လောသောရှိရတအထူးလုပ်ပေတရားစခန်းပွဲအထမရက်စခန်းဝင်တရားနာကြွရောက်ယောဂီသူတော်စင်အားလုံးစိတ်ချမ်းသာခြင်းဝိချမ်းမာခြင်းပြည့်စုံစွာနှင့်သစ္စာတရားများကိုနားလည်နားနိုင်ကြပါစီနားရေအတိုင်းလည်းသိကြပါစီသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခအောင်ကျင့်ကြံကြိုးကုန်ပွားများအားလိုက်ပါနော်သစ္စာအနန္တကုန်အင်ကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်များတို့နှင့်တကားဆရာသခင်ကျေးဇူးရှင်ပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဝိသိဉ္စမျက်မှောက်သို့ယနေ့တရားကြွရောက်လာကြသောသံဃာဤဆွေတော်မျိုးတော်အပေါင်းတို့အားအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မဘုဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်သာဓုသာဓုကဲနေရရှိတော်မနေရကြံသေးဘူးအာယုတ်တက်ပါအာယုံနော်ဒီလာယူတရားထိုင်စောစားပြီးတော့နေကြပါဦးနော်တရားစံကတော့မနေ့အာယုံစားပြီးပြီးပါနေ့လည်းတော့မနေ့9နာရီမှာအားတော့ရှင်မြတ်ဆန်းစားတယ်နဲ့ဘနဲ့တင်ဘနဲ့ရိုက်မင်္ဂလာကျင်းပါမယ်ပြီးရင်အားလုံးဒီမှာယုံထဲမှာဝေပြီးတော့ဆရာကြီးများဌာနသီလခံယူဆောက်ပေတရားနာပေဇက်ချတရားနာယူကြမယ်ဒါပြီးတော့ယင်ဦးဇင်းတို့ဆရာကြီးများဆွန့်ကပ်မယ်အားလုံးလောင်းလို့ကြာလောင်းလို့ပြီးမှဘုရောကောင်းတို့နဲ့အပိသအားလုံးကိုစီစဉ်စတင်နော်ဒါကလက်ပြန်လုံးမဲ့ program ပါနော်အဲ့ဒီကြရင်ဘူဖေးစနစ်နဲ့လူစားနိုင်တဲ့လူရမှာမဟုတ်ဘူး gain ကောင်းပြီဒါကစင်ပါနော်အဲ့တော့ဒါကဦးစင်းနေနဲ့လဲအထူးပဲသူတော်ကောင်းတို့ကိုကျေးဇူးတင်ကြောင်းအကြောင်းဒါလဲတီးပြီးဖြစ်မှာပါပြောစရာမလိုတော့ဒီနေ့90အသက်90ပြည့်တဲ့ဝိနည်းဘွဲကိုကုသိုလ်လေလေကုသိုလ်တစ်ခုပြုဖို့ဦးစင်းပေါ်လာခဲ့ပေါ်လာကတော့နေ့စဉ်မွေးနေ့တိုင်းကောင်ကကျောင်းမကြီးကဥဆောင်ပြီးတော့မွေးနေ့ဘွဲတွေလှုပ်ပေးနေကြဇင်မွေးနေ့လှုပ်တဲ့အကျင့်တော့သိမရှိပါဘူးဒါပေမဲ့ရန်ကုန်ရောက်မှအဲ့ဒီအကျင့်ပြော
ူကလည်းလေသူ့ပြူရတာကိုအမေမဲ့ဦးဇင်းတို့ကုသိုလ်ပွဲကိုဆင်နွှဲခဲ့ကြပါတယ်အဲ့တော့ဒီနေ့မှလည်းအဲ့ဒါလိုပဲပေါ့ရေကုန်နဲ့နိနာပဝန်းကျင်မှာရိယတိစာသင်တက်ကြီးတွေလူရန်မှုအဲအစားရှိတဲ့ဌာနအသီးသီးနဲ့အလူပွဲတွေညီတော်မောင်ဦးဇာရကအသေးစိတ်အစီအစဉ်တွေထူးထူးခြားခြားသူဆွဲထားတာရှိဖြစ်တာကြားပြီအဲ့တော့ငါတရားအလူပေးခြင်းတယ်ထူးထူးလေးလေးနော်တကယ်တော့ဒီတရားစခန်းပွဲမှာဦးစင်းကအေးစီစီတရားနှလုံးသွင်းပြီးတော့ဒုဒကဓမ္မတွေကိုထူးထူးလေးလေးအလုတရားတွေနဲ့ကြက်ကြက်မှတ်မှတ်နော်ယေရှုဆက်ဖို့အစီအစဉ်ဆွဲခဲ့တာပါ။မှန်ပါဗျာ။ဒါပေမဲ့အကြောင်းအားလျော်စွာအစင်မသိတော့နော်။တရားစခန်းဖွင့်နိုင်ဦးစင်းရလက်ကံကြမ္မာကပါတယ်။ဟိုးမိဂရာဝန်ကျောင်းတက်ကြီးထူထောင်ပြီးတော့တရားစခန်းဖွင့်တော့ကလည်းဝေယဝတ်စအပြေးအလွှာလုပ်ရင်းနဲ့စီကြီးတွေပေးနေတဲ့သင်္ကန်းနဲ့နော်စီစောနံချွေးစောနံနေတဲ့ခန္ဓာကိုယ်နဲ့တက်တက်ပြီးတော့အပြေးအလွှာကြီးပဲတရားဟောခဲ့ရတယ်ခုလေတရားစခန်းဆိုတော့စဖွဲ့မယ်လို့ရည်ရွယ်လိုက်ကလေးကရင်အစင်မပြေမှုတွေမြောက်များစွာကိုကြော်လွားပြီးတော့ဒီနေ့ဦးစင်းနဲ့အတူဒီကုသိုလ်ပွဲကြီးကိုပါဝင်ပြီးတော့တိုက်ပွဲဝင်ကူညီပေးခဲ့တဲ့ဒီယောဂီတွေနောက်ပြီးဝေယဝတ်စပြုကြတဲ့အနေနဲ့ရရကပေါ့လေပြောရင်တို့ကြမြို့နယ်ကြံနေရင်စိတ်မကောင်းဖြစ်ကြမှာဆိုလို့နော်အဲ့တော့အနေနဲ့ရရကနေလာရောက်ပြီးတော့ဦးစင်းရဲ့ကုသိုလ်ပွဲကြီးကိုပါဝင်ဆင်နွှဲပေးကြတဲ့ဝေယဝတ်စပုဂ္ဂိုလ်များမဆုံမနစ်မကြောင်မရွတ်မတော့မဆုတ်ဖဲနဲ့ထက်ထက်မြက်မြက်ပါဝင်ကူညီပေးကြတဲ့ပုဂ္ဂိုလ်တွေအသံချက်ဆက်ကူညီပေးတဲ့ပုဂ္ဂိုလ်တွေအစရှိသည့်ဖြင့်ပေါ့အခုလူပွဲကြီးမှာမြေမြေဆန်ဆန်ဖြစ်အောင်ဖရာဆင်တုတော်တွေကဆက်လာရောက်လူရန်တဲ့ပုဂ္ဂိုလ်တွေအသီးသီးသောပုဂ္ဂိုလ်အားလုံးကိုဦးစင်းကဒါရုလည်းခေါ်ပါတယ်အားလုံးကိုလည်းเยซูติมาเรလို့ထူးထူးလဲလဲထပ်မှန်ပြီးတော့ပြောကြလို့ပါတယ်เนาะကောင်းပြီအဲ့တော့တဝဲဖြစ်ဖြစ်ပေါ့တရားအလှပွဲကြီးတော့အားလုံးရဲ့เนาะဝိုင်းဝန်းပြီးတော့စိတ်ရှိသီးခံစွာနဲ့ကိုညီဆောင်ရွက်ပေးလိုက်တဲ့အတွက်အောင်မြင်သွားပါပြီအဲ့တော့ဆက်လက်ပြီးတော့လည်းဦးဇင်းတို့ဒီတရားဓမ္မတွေကိုဦးဇင်းတို့သူတော်ကောင်းတို့ရဲ့ဘဝမှာကံဘူးအထအဆုံးအရာတရားကလွဲပြီးဘာမှမရှိဘူးလို့เนาะဒီနေ့စကားလက်ဆောင်ပေးခြင်းပါလေအဲတော့ဘာနဲ့ပဲရှင်းရှင်းတရားကိုတန်ဖိုးထားတတ်ဖို့လိုပါတယ်เนาะတရားကိုထားဝစဉ်တန်ဖိုးထားနိုင်တဲ့ပုံကိုယ်တွေဖြစ်အောင်ကြိုးစားသွားကြပါဟုတ်ပါလားအဲတော့ဦးစင်းလေးဒါဒီနေ့အထူးလေပေါ့လေဒါတရားစခန်းပွဲနောက်ပြီးတော့90အတွက်တရားစာအုပ်ကလေးတအုပ်ပေါ့တရားစာအုပ်ဆိုတာဖြတ်သန်းလာခဲ့တဲ့49နှစ်တာခရီးနဲ့အတူဦးစင်ရယူနိုင်ခဲ့တဲ့ဓမ္မအသီးလေးတွေဖြန့်ဝေပေးဖို့စာအုပ်တို့ရေးဖို့လည်းအစီအစဉ်ရှိရေးလက်စားလည်းဖြစ်ပါတယ်ဒါပေမဲ့ညီကုန်းချုပ်ဖို့ကတော့မွေးနေ့ပွဲမိနိုင်တော့မှမထင်ဘူးဒါပေမဲ့ဒီ90ပြည့်မှာထုတ်တိုင်အောင်တော့ဦးစင်စူးစမ်းပြီးတော့ကျေစုဆက်သွားအောင်ပါအဲ့တော့ဒါကဦးစင်အပိုင်းပါအဲ့တော့တို့ဓမ္မတွေဒီနေ့တရားစခန်းဤကုန်းအနေနဲ့ဦးဇင်းတို့မှာတာဝန်ရှိတာကဒီနေ့ဟာတရားထီးတဲ့မာဒန်းတော်ဒါဓမ္မစင်အရာဟောရပါလေမာဒန်းတော်ဆိုတာကတရားစခန်းဆိုတာလေ့ကျင့်အထုပ်ရေးဌာနလေ့ကျင့်ရေးစခန်းတာဖြစ်တယ်အဲ့တော့ဒီလေ့ကျင့်ရေးစခန်းမှာလာရောက်လေ့ကျင့်သွားတာဒီမိမိတို့နေရာဌာနမှာအမြဲမပြတ်နှလုံးသွင်းမှန်မှန်နဲ့တရားကိုဆောင်ကျင်းနိုင်ဖို့အတွက်လာရောက်လေ့ကျင့်ခြင်းဖြစ်တယ်ဆိုတာမမေ့ဘူးဦးဇင်းတို့ကမှားအဲ့တော့အခုရှင်းရတာအားထုတ်လိုက်တော့ကိစ္စပြီးပလားမပြီးသေးသေး၍ဟုတ်ပါဘူးကိစ္စပြီးပလားလို့မေးတာကအလိုရှိအပ်တောင်းတအပ်တဲ့မယ်လေးတံဖိုလ်လေးတံနောက်ဆုံးအောက်ထစ်ဆုံးတမက်တဖို့မှမရသေးဘူး။ဦးဇင်းတို့တော်အောင်တို့ကိစ္စဟာပြီးပြီလို့ပြောလို့မရပါဘူးခင်ဗျာ။မရတော့ကိစ္စမပြီးသေးသေးတွေ့ဒ
ဒီတရားအားထုတ်မှုကိုဘယ်တော့မှမယက်တတ်နိုင်ပါနဲ့နော်အမြဲမပြတ်အားထုတ်နိုင်အောင်ကြိုးစားပါဒါကဒါဥစဉ်အထုလဲမှားတာပါအဲ့တော့ဒီမှားတန်းတော်နဲ့ပတ်သက်ပြီးတော့ကျေးဇူးရှင်မုဂုဆရာတော်ဘုရားကြီးရဲ့ဥပနိဒ္ဒယအတိုင်းပြောရရင်ဇာယထဘိက္ခဝေမာပမာတ္ထပစ္ဆံဝိပရိသာရိနောအဟုဝဋ္ဌာမြတ်စွာဘုရားဆိုတာစေတသညာယထဝိပဿနာတူကြပါရှုအောင်ဝိပဿနာဆိုတာဘာလဲတတော်ကောင်းတို့သူဥစဉ်တို့တဏ္ဍာမှာရှိနေတဲ့ယုံဉာဏ်ဓမ္မသင်္ခါရတရားတို့ရဲ့ဟောယုံဉာဏ်ဓမ္မသင်္ခါရတရားဆိုတာအခုတတော်ကောင်းတို့မှာရှိတာယုတ်တရားနဲ့နန္တရားသိကြတယ်နော်တလောကလုံးမှာရှိတာဟောယုံနဲ့နံပဲတကယ်တော့အဲ့ဒီယုံနံဓမ္မဟောယုံနံဆိုတာတဲ့ပုဂ္ဂိုလ်တ attva သူငါယောက်ျားမိဘာကိုပါပြီယုံနံဓမ္မယုတ်တရားနန္တရားသင်္ခါရသင်္ခါရဆိုတာဘာလဲအကြောင်းပြုပြင်လို့ပေါ်လာတဲ့တရားအကြောင်းကြောင့်ဖြစ်ပေါ်တဲ့အကျိုးတရားအဲ့တော့ယုတ်တရားဒီလည်းအကြောင်းမဲ့ဖြစ်တာလားအကြောင်းကြောင့်ဖြစ်တာနန္တရားဒီလည်းအဲ့ဒီအကြောင်းကြောင့်ဖြစ်တဲ့အကျိုးသင်္ခါရတရားအလုံးတို့ဤအနိစ္စမမြဲခြင်းသဘောပါလေအနိစ္စမမြဲခြင်းသဘောပါဗျာမမြဲတာနဲ့ပတ်သက်ပြီးတော့မခိုင်ခံဘူးမတီးတန်းဘူးဖြစ်ပြီးပြက်နေတယ်ပေါ်ပြီးပြောင်းနေတယ်အဲ့ဒီမမြဲခြင်းနဲ့ပတ်သက်လို့ခင်ဗျားတို့ဝေါ်ဟာရဘယ်လိုပဲပြောင်းသွားပြောင်းသွားမမြဲတာသိဖို့လိုရင်ဟုတ်ပါပါဘုရားဟုတ်ကဲ့လားဒါကြောင့်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာရေးတွေမှာအနိစ္စနဲ့ပတ်သက်လို့ဆဲကျဲဟာလားဒုက္ခနဲ့ပတ်အစိအစရှိသည်ဖြင့်ပေါ့။နော်အနတ္တနဲ့လက္ခဏာဆိုတော့ဘာဝနာ40ဦးဇင်းတို့ဟောဘူးတဲ့။အဲ့တော့အဲ့ဒီဘာဝနာ40ဟာအနိစ္စဒုက္ခအနတ္တရဲ့လက္ခဏာအချက်တွေမိမိတို့ဉာဏ်နဲ့ဉာဏ်မျက်စိမှာထင်မြင်လာတဲ့အတိုင်းအဲ့ဒီသဘောလက္ခဏာကိုရှုမှတ်နေခြင်းအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာရေး3ပါးကိုဟောဒီသင်္ခါရတရားတွေပေါ်မှာရှုမှတ်ခြင်းကိုဝိပဿနာလို့ခေါ်တယ်။အဲ့ဒီဝိပဿနာတရားခမသာလျင်သူတော်ကောင်းတို့ကိုချမ်းသာခြင်းလွတ်မြောက်ခြင်းငြိမ်းချမ်းခြင်းအစစ်ကိုပေးနိုင်တယ်လို့မှတ်ရအောင်။မှန်ပါပါဗျာ။သဘောပါသလား။မှန်ပါပါ။ဝိပဿနာအလုတ်ကလွဲပြီးတော့လောကမှာချမ်းသာအစစ်ကိုပေးနိုင်တဲ့အလုတ်ရှိပါဘူး။မရှိဘူး။ချမ်းသာအစစ်ကိုပေးနိုင်တဲ့တရားမရှိပါဘူး။အဲ့တော့တကယ်ချမ်းသာစိတ်ကိုပေးနိုင်တာလဲဝိပဿနာလွတ်မြောက်ခြင်းအစစ်ကိုပေးနိုင်တာလဲဝိပဿနာငြိမ်းအေးခြင်းအစစ်ကိုပေးနိုင်တာလဲဝိပဿနာဒါမှမဟုတ်ဇာယထဝိပဿနာရှုကြပစ္စာတေယာညောင်ဆောင်လျောင်းဆက်တဲ့အခါကျမှပစ္စာနောက်ကာလမှာဒီလိုပြောတာနောက်ကာလဆိုတော့ဥစဉ်တို့တော်ကောင်းတို့ရဲ့ခန္ဓာသည်ဘယ်ဟုသွားနေလဲသိရသွားနေတယ်ရက်ရလားရက်ပါဘုရားနားရလားနားပါဘုရားအနာအယက်မရှိဒလဆက်သိရကိုပြင်းနေမှန်ပါဘုရားအဲ့တော့မလွဲမသွေခင်ဗျားတို့ကြို့တို့နောက်ဆုံးရင်ဆိုင်ရမှာကသိခြင်းတရားသိခြင်းတရားပစ္စာသေးရညောင်းဆောင်လျောင်းဆက်တဲ့အခါကျမှဝိပရိသာရိနောငါတော့ပေါ်ပေါ်ဆဆမိမိယော့ယော့နေမိခဲ့လို့အနေဆိုးနဲ့နေခဲ့လို့အသေးဆိုးနဲ့သိရတော့မှာပါလားလို့နှလုံးမသာရာချင်းဖြစ်ကြကုန်သည်မာအဟုဝတ္တမဖြစ်ကြပါစေလင်းမြတ်စွာဘုရားကနောက်မှမင်းတို့နောင်တမရကြနဲ့တဲ့အခုချိန်မှာကျတော့တော်ကောင်းတို့ကသွားနိုင်တော့လာနိုင်တော့စားနိုင်တော့တောက်နိုင်တော့ရှာနိုင်တော့ခွေနေခွေနိုင်တော့ဆိုတော့တရားရေးနဲ့သားရေးသမီးရေးစီးပွားရေးပဲဟာဦးစားပေးဟောဒါအားလုံးတော်ကောင်းတို့ဦးစဉ်တို့ရဲ့တမနာ
တရားလုံးချိန်ဆိုတာလူတယောက်အတွက်အမတန်နည်းတယ်တကယ်တော့အသိဉာဏ်နည်းတဲ့လူဆိုရင်ဒီ9ရက်စကန်9ရက်စကန်10ရက်စကန်10ရက်စကန်လောက်တောင်ရွရွချွန်ချွန်ဝင်နိုင်မှုရွနေတယ်ဦးဇင်းတို့တရားစကန်သွားပြီးတယ်ဆိုရင်ပထမ2ရက်လာတယ်နောက်4ရက်ပြန်သွားအနောက်လူကကြတော့အဲ့လူတွေပြန်သွားမှတခါနောက်လူတွေကဝင်လာတယ်အဲ့ဥစဉ်တရားစခန်းစပေးကစားအဲ့လိုသွားတော့ဥစဉ်ကလက်မခံတခါကြီးအဲ့တိုင်းဆိုကျုပ်တို့ကဘယ်လိုတရားဟောရမလဲနော်နောက်မှလာတဲ့လူကလည်းရှေ့ရတရားမနာတော့ရှေ့ပြန်ကောက်နေရတယ်နော်ရှေ့ရလူကလည်းပြီးရင်ပြန်သွားမှဆိုတော့အရေးကြီးတာပါမသွားမှဆိုလို့ထည့်ရအဲ့ဓမ္မစီမံလောကကံရခက်ပြီအဲ့တော့ခင်ဗျားတို့စီကန်းထုတ်နော်တရားစခန်းဆိုတာအခုဝင်ထားတဲ့အတိုင်းပဲဥသူမင်္ဂလာစကန်းဖွင့်နေလို့ကြားရင်ခုရှိရစကန်းဆိုတရက်ကြူရောက်ပါဘုရားရှိရပြည့်ပြီးနောက်တရက်မှစကန်းပြီးတယ်ဆယ်ရက်ဆိုဒီတိုင်းပဲဟုတ်ပြီနော်အဲ့ဒီလိုတိတိကျကျမနေနိုင်ဘူးဆိုရင်အချိန်ကြီးပြောထားပြီးသားမလာခင်နဲ့ဟုတ်ပလားရဲ့အဲ့လောက်မှမစွန့်လွတ်နိုင်ဘူးဆိုရင်နော်ဒီတရားအသည့်တွေရဖို့ဆိုတာလဲမလွယ်ဘူးကောင်းပြီတချိန်မှာတို့တွေအားလုံးဟာတည်ခြင်းတရားနဲ့ဘာလုပ်ကြရတော့ဆန်ရပါပါဘုရားအခုလို့ကံထက်တုံးညံထက်တုံးသွားနိုင်လာနိုင်ရှားနိုင်ခွေနိုင်စားနိုင်တောက်နိုင်လုံနိုင်ကြိုင်နိုင်တို့ကိုယ့်အတွက်အမှန်တကယ်အကျိုးပြုမဲ့စိတ်ချရတဲ့တရားကိုအယယူမထားရင်ဒီကနေ့စိတ်ချလက်ချသိနိုင်ပါမလားသိဘူးဆိုရင်မဲ့သုံးတန်ဖို့သုံးတန်ပဲရထားအောင်ဒီကနေ့ရင်ကံနမိတ်ကမ္မနမိတ်ဂတိနမိတ်ဆိုတဲ့နမိတ်တွေပါလို့လာတော့မယ်နမိတ်မြင်ပြီးမှသိရမှာနော်ကိုသွားရလမ်းကိုမြင်ပြီးမှသိရမှာအဲ့တော့ငရဘသကရကအနာကံဆိုတဲ့မက်ဖို့ရထားပြီးသားပုဂ္ဂိုလ်ကတော့ထားလိုက်တော့သူတို့တို့ကဘာမှဆုံနစ်စရာအကြောင်းမရှိဘူးစိတ်ချရတယ်ခင်ဗျားတို့ကြွတို့ပုထုဇဉ်ကြတော့သေကံဤမှာဘယ်နှမိတ်လာမယ်လို့ပြောနိုင်ပါဦးခင်ဗျာပြောနိုင်သလားပြောနိုင်ပါဦးခင်ဗျာစာချုပ်ချုပ်ထားလို့ရလားမရပါဘူးခင်ဗျာဒါဖြင့်ဒီပြစ္ဆုတ်ပံဘဝမှာတင်ပြေးနိုင်ပါဘူးရှိမရှိရှိပါတယ်ခင်ဗျာကုသိုလ်ရောရှိပါတယ်ခင်ဗျာဒါပြေသေကံနင်းကြရင်ကုသိုလ်နမိတ်လာမှာလားအကုသိုလ်နမိတ်လာမှာလားပြောနိုင်ပါဘူးခင်ဗျာဒါလည်းဘသူမှယသိပြပြောလို့ပြောနိုင်ပါဘူးခင်ဗျာဒါပေမဲ့မြားသောအဖြစ်အကုသိုလ်နမိတ်လာတတ်တယ်ပါပါဘုရားဓမ္မဆရာဘုရားရှင်ကိုရောင်မြတ်ကြီးပေးထားတဲ့ဥပမာရှိပါတယ်ပါပါနော်နှစ်ရိုင်းသွင်းကြင်ကြတော့နွားတွေကိုနွားเจ้าသားကနွားချံတဲ့မောင်းသွင်းတဲ့အခါမှာနွားချံတဲ့ကအတွင်းမဲ့ကြကြလုံုံရေးကောင်းတဲ့နေရာတွေကိုတမ်းမာထွားကြိုက်တဲ့နွားတွေကရှိကပြေးလွာပြီးတော့နေရာမอยู่ကြဘူးလားอยู่တယ်နေရာကောင်းနေอยู่ထားပါဘုရားအဲ့တော့အပေါ့ဝမှာနအူတွေတဲ့လင်းလို့နွားချံဖွင့်လိုက်တော့ဘသူအရင်ထွက်လာအဲ့ဒီနှကြိုးနှကန်းအရင်ထွက်လာဒီတိုင်းပဲတဲ့တတော်ကောင်းတို့ပြုခဲ့တဲ့ကုသိုလ်ကုသိုလ်မှာဇောထက်တာအမတန်နည်းတယ်အာကုသိုလ်ပြုတဲ့အချိန်မှာဇောအမတန်ထက်တယ်ဟုတ်ပါဗျာမှတ်ထားနော်အဲ့တော့ခင်ဗျားတို့ကကုသိုလ်ကကိုယ့်ကိုကောင်းကျိုးပေးမဲ့တရားအာကုသိုလ်ကမကောင်းကျိုးပေးမဲ့တရားအဲ့တော့ကုသိုလ်ကနှပြိုနဲ့တူတယ်ဟုတ်ပါဗျာအာကုသိုလ်ကနှအိုနှကြိုးနှကန်းနဲ့တူတယ်ကောင်းကျိုးမပေးနိုင်ဘူးပါပါဗျာဒါပေမဲ့တေဘောက်တေဝဆိုတဲ့နှချံအပေါ့ဝမှာနှကြိုးနှကန်းအိတ်တယ်လို့ပဲ
တကယ်ခင်ဗျားတို့ယင်ထဲမှာဆွဲလန်းမိကြတာကအာကုတုသူတော်ဘာကိုဆဲလိုက်တယ်ဆိုလိုက်တယ်စိတ်ပါလက်ပါဆဲတယ်ဒေါသဖြစ်တယ်စိတ်ပါလက်ပါကုသိုလ်လုပ်တဲ့နေရာညမအာနာကြံစီပေါ့နော်ဒီနေ့ငါလောက်ခဲ့ရှိရအတွင်းမှာဘလောက်များစိတ်လက်ပါဘယ်နှချိန်အားထုတ်ခဲ့သလဲငါစိတ်ဘယ်နှချိန်စူးစီးနိုင်သလဲပြန်စစ်အစင်မပြေမှုတွေမှာနှလုံးသွင်းမှုနော်တရားနှလုံးသွင်းတာနဲ့အစင်မပြေမှုတာနှလုံးသွင်းနေတာနဲ့ဘယ်ဟာပေါ်မှာစူးစူးနစ်နစ်ရှိခဲ့သလဲဘယ်ဟာပေါ်မှာထင်ထင်ရှားရှားရှိခဲ့သလဲအိမ်သာတက်ပြန်ပြီရေမရှိဒုက္ခရောက်ပြန်ပြီနော်သူများတန်ရှင်းလုံးမထားခဲ့စိတ်ဆိုးပြန်ပြီဟောအတူနေတဲ့ပုဂ္ဂိုလ်ကအစိမ်းမပြေဒေါသဖြစ်ပြန်ပြီဟောမျိုးစုံသောစိတ်အနှောက်အယှက်တွေကြားထဲမှာကုသိုလ်ဖြစ်အောင်မနှဲနှလုံးသွင်းခဲ့ရအဲ့တော့ဒီတရားစခန်းအလုံးလုံးနေတဲ့အချိန်ကလေးတောင်များတဲ့နဲတဲ့ထဲမှာဘယ်ဟာစွဲမြဲခဲ့သလဲ။ဟော။ယင်ထဲမှာစွဲထင်ပြီးကြံခဲ့တာကအစင်မပြေမှုတွေကြံခဲ့တာများတယ်။ယင်သလား။အဲ့တော့တို့တို့ရသတိထားအမှဒါပြောနေတာကချင်းချောက်နေတာလားသတိထားဖို့လား။သတိထားပါဗျာ။ဘယ်လိုတို့ချင်းချောက်เสียအကြောင်းမရှိဘူး။နော်။နှိတ်ခုတ်เสียအကြောင်းလည်းမရှိဘူး။သတိကြီးကြီးထားအမှကမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးပြောတဲ့အတိုင်းပဲအပေါ်ကအိတ်တဲ့ကောင်အရင်ထွက်လာမှာ။မှန်ပါဗျာ။အဲ့တော့အာဟုသူနမိတ်တာအရင်ထွက်ခဲ့ရင်အခုဝိပဿနာရှုတဲ့အချိန်ပိုင်းပိုင်းနိုင်နိုင်ကြိုးစားမထားတဲ့ပုံကိုယ်တွေဟာအဲ့ဒီသေဂာနိအာယုန်တွေကိုပြုပြင်နိုင်မှာ။အစီမံတဲ့အတိုင်းခံရတော့တော်ကောင်းတို့ဟာချက်ပါဟောကိုပြောတာကိုမိတ်နဲ့ခွင့်တော်ရေးချယ်နိုင်စွမ်းရှိသူတွေဖြစ်တေကြတဲ့ပိုင်နိုင်တဲ့ခွန်အားပြည့်ဝတဲ့အစွမ်းချင်းနေကိုယ်တားလေ့ကျင့်နေတာမှန်ပါဗျာဒါကြောင့်မြတ်စွာဘုရားအတွက်သိဝိပဿနာအလုပ်ကိုလုပ်ကြမိမိရော့ရော့ပေါ့ပေါ့ဆဆနေပြီးနောင်မနောင်တမရကြနဲ့ဒါဘုသူအမှားမှန်ပါဗျာမြတ်စွာဘုရားရဲ့အမှားစကားအလေးနဲ့ထားပြီးမှတ်သားတော့မှန်ပါဗျာဂျင်းတဲ့နော်ကောင်းပြီအဲ့တော့ဝိပဿနာဆိုတဲ့အလုပ်ဟာဘာကိုရှုတာခန္ဓာကိုရှုတာပါဗျာခန္ဓာယုတ်တရားနဲ့နတရားအဲ့ဒီယုံ nant ခန္ဓာရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောလက္ခဏာ၄ပါးအဲ့တော့အနိစ္စဆိုတာလဲလုံးရတန်တန်လားသဘောပဲလားသဘောပါဗျာဒုက္ခကလည်းသဘောပဲအနတ္တကလည်းသဘောပါဗျာအဲ့ဒီသဘောတရားရင်းလေးကိုမြင်အောင်ကြည့်ဖို့ဆိုတာသံမေညသတိဝိရိယနဲ့ရပါမလားမရတော့သရီထာဝရိယဆိုင်ပညာနဲ့ကြည်ဟုတ်ပြီအဲ့ဒီမှာဒီနေ့တော်ကောင်းတို့အတွက်လက်ဆောင်ပေးလိုက်မှာကစိတ်တည်ကြည်မှုရအောင်ရှေးပိုင်းမှာတို့တမာတိတွေအာမထုတ်ခဲ့ဘူးလားအာမထုတ်ပါဘူးဗျာအာယုံတစ်ခုထဲမှာစိတ်ကလေးတည်ငြိမ်နေအောင်အာထုတ်တာတမာတိပဲအဲ့ဒီတမာတိအတွက်လိုအပ်တဲ့အထောက်ပံ့ကတတိနဲ့ဝရိယသိချမှတ်သွားနော်မှန်ပါဗျာ။တမာရီအတွက်လိုအပ်တဲ့ထောက်ကံပါလေ။မှန်ပါဗျာ။အဲ့တော့တမာရီတည်ရေးမှလဲတမာရီတည်ခံနီးမှဖြစ်ပေါ်တတ်တဲ့အနောက်အရှက်တွေရှိသလိုဝိပဿနာမဉ္ဇဉ်ပူဉ္ဇဉ်ရဖို့အရေးမှလဲမက်ဖို့မရခင်မက်ဖို့ဤအနောက်အရှက်
တရားတွေဆိုတာရှိတယ်အဲ့တော့အဲ့ဒီတရားတွေကိုကြော်လွှမ်းနိုင်ဖို့ဦးစင်းကဒီနေ့မတ်တု7ပါးတရားဟောပါတယ်မတ်တု7ပါးပါဗျာအဓိကမပฏิယူပကဒါပါဠိလိုအဓိကမဆိုတာအထင်မှအမြင်မှဟုတ်ပြီနော်မဲမဟုတ်ဖဲနဲ့မဲ့ရောင်ရောင်အဲ့တော့ဒီနေရာမှာသတိထားမှာကဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ဒီညင်မှုညံထက်ဖြေပါတဲ့ကတဘာဘာအေကံလာလိုက်အဲ့ဒီတဘာဘာမလာသေးရင်လေခမရတို့ရှုနေတဲ့ဖြစ်ပြက်မြင်တဲ့ဉာဏ်ဟာမမှန်သေးဘူးဟောလာပြန်လို့မကြော်လွားနိုင်ပြန်ရင်လေမက်ဖို့စီကိုမရောက်ဘူးဒါပြန်ခမရတို့လမ်းခီမှာမကြော်လို့လည်းမရောက်ဘူးမသိရင်လေမရဘူးမကြော်ရင်လည်းမရောက်ဘူးတေချာမတေချာမအဲ့တော့ဘယ်လိုအရာတွေလာမှာတော့သိထားဖို့မလိုဘူးလားဟုတ်ပါရဲ့ခင်ဗျာကောင်းပြီအဲ့တော့ဝိပဿနာတရားအားထုတ်တဲ့ပုဂ္ဂိုလ်အတွက်ဘုဒ္ဓရောင်းတို့သမသနာကိုယုတ်တရားနံတရားတွေကိုဆင်ခြင်တယ်စာကျင်တာကနံစာနေတာကယုတ်သွားကျင်တာကနံသွားနေတာကယုတ်ငါမဟုတ်သူမဟုတ်နန်းနေယုတ်ကြွားတယ်လမ်းနေချတယ်စားတယ်တောက်တယ်သတိထားပြီးတော့ကိုယ့်ကိုယ်ကိုမစင်ခြင်းဘူးလားခဲအဲ့ဒါတွေအားလုံးသမသနာထားလိုက်သမသနာလှုပ်သမျှပြောသမျှဆိုသမျှလှုပ်သမျှ၊ကြိုင်သမျှငြိမ်သမျှလှုပ်သမျှအားလုံးကိုသတိကံပြီးအားထုတ်လာတဲ့အခါမှာယုံနာဓမ္မရဲ့မမြဲခြင်းအနိစ္စသဘောကိုရိတ်ညာဖြစ်မှန်ပြက်မှန်သိတယ်ညာရုပ်ဟုတ်တယ်နော်အဲ့တော့တကယ်ရှိတဲ့တရားအလုံးကဖြစ်လဲဖြစ်တတ်တယ်ပြက်လဲပြက်တတ်ဒါဥဒယဝယညာအဲ့ဒီညာသာဆိုတာတင်ညာဆိုတာသင်္ခါရဆိုတာဝိညာဉ်ဆိုတာအကောင့်ထဲလာသဘောတွေအဲ့ဒီသဘောလေးတွေကညာနဲ့ကြည့်လိုက်တဲ့ခါကျတော့သဘောတရားလေးတွေဟာဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဖြစ်လာတာရောအကောင့်ထဲလာသဘောပဲလားပြက်သွားတာရောသဘောလေးဖြစ်ပြီးသဘောလေးဖြစ်ပြီးညာကတခါတဲ့ဒါလေးကိုသိနေပြီဆိုတော့ကြည်ရင်ကြည်ရင်နဲ့ဘာတွေ့တော့ဆိုတော့တရားလေးတစ်ခုထူးခြားမှုပေါ်လာတယ်နောက်ကညာနဲ့ကြည့်လိုက်တယ်အလုံးသိပြီသားအော်မရှိတော့ပါဘူးရှိတာတွေ့လားမရှိတာတွေ့ရှိတာလည်းတွေ့ပါတယ်နောက်ဆုံးကျတော့ဖြစ်တယ်ပြက်တယ်လို့နှလုံးသွင်းချိန်တောင်မရတော့ဘူးကြည့်လိုက်တယ်မရှိတော့ကြည့်လိုက်တယ်မရှိတော့ကြည်တိုင်းကြည်တိုင်းမှာကိုကြည့်တဲ့တရားလေးမရှိတော့ရုပ်ကြည့်ရင်ယုံမရှိတော့ဘူးနံကြည့်ရင်နံမရှိတော့ဘူးအဲ့တော့အဲ့ဒီတရားလေးမရှိဘူးမရှိဘူးမရှိဘူးနဲ့ပြက်သွားတဲ့အပြက်ကလေးတွေကြီးမြင်လာရင်ဘင်ကညာဟုတ်ပြီနော်အဲ့ဒီနားလေးမှာအရေးကြီးလာပြီဟောအဲ့ဒီဘင်ကညာကိုမြင်ပါများပွားများလာမှအပြက်ကြီးမြင်တဲ့ညာကနေမှဟိုဘက်ကိုအာဒီနဝညီးငွေ့လာနော်နိဗ္ဗိန္နာနော်အာဒီနဝဆိုတာကဒီတရားတွေဟာဒါပဲရှိတာပဲဘာမှမထူရဘူးလို့သိလာနိဗ္ဗိန္နာကျတော့ဒီတရားတွေနဲ့ဝေးကွာခြင်းလာဟုတ်ပြီနော်စွန့်လွတ်ခြင်းလာကင်းကွာခြင်းလာညီးငွေ့ပြီအဲ့ဒီကနေမှမုံစိတ်တုကမြတာဒီတရားတွေနဲ့ဝေးအောင်ညာငတ်ခွာပြီဒီတရားပေါ်မှာကန့်ညီခြင်းတွေ့တာခြင်းမရှိတော့အဲ့တော့ဝိပဿနုပ္ပခာညာဝိပဿနာဥပ္ပခာညာဒီပေါ်မှာตายရခြင်းလည်းမရှိတော့ဘူးမตายရခြင်းလည်းမရှိတော့ဘူး
Ayo, yoyo le biar ini. Hobak a, uria wia, bengati lara haga. Yatha buda nyalu kore, cipta mienya nyal. Di benga, hari nawan ni benda, mungsi itu kamyah dah suraga. Cipta mungnya nyal. Banya? Cipta go mowi, cipta mien, cipta mow, mowi ya malu. Semua dia jara, perisin kanya. Perisin a sura. Di dia ni gua terkapian biru. Turu lele, atatap. Si bidumnya apa tuan? Nanti kahara di jauh-jauh di jauh je deh. Si bidumnya apa tuan? Dikahara yogi yang ni mana? Jauh gula tehsan ini, jauh gula tehsan ini. Di sini kahara dia ni ya, pi cinta mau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 . Yang ni mana? Panpan tunggu tapi. Beri dengkanya. Eri gani mana? Tingkaru pekanya. Di tengkara dia lihat, tanya dia lemah siu, matanya dia lemah siu, tangan dia lemah siu, jangan dia lemah siu sura. Tu bawa cecah mungkin, kian dua leh tu. Tengkara dia aku ubek habu leh niya. Sebenarnya, ini semua tu aku ini mah siu sura. Tamatan. Yudian nan dia ni, gua tunggu ni dia saje naga nan sah ni dia, yud tuaje nan nan tuan ni dia, yud thay ni nan nan thay ni dia, yud macam nolong tuin ni dia. Elok nolong tuin ni, yang ane jece lah dia kacau. Yudian nan dia ni, pihda dia tu mau, pihda dia tu mau, ni ane macam ni malau lah. Ni ane dah kubai ni ane ti lah. Pihda mana ti dia, pihda mana ti dia. Tapi pihda ni ane mahu tuju. Elok ane jece ni ane jece lah ro. Balai cila cila, yar elok ti dia, cila dia mesiu. Nara lo di leh cila jam siu, ha, eri jama deke cipye mienya niya sika lame, pengannya, niya, ero aku biolo luere, deke eri niya ngeli yahu, meru, su, meru zahben, kuba niya macamai, abiol lurain dade. Sapata yang pak piambio lalu ni, siapa no? Eh, saraya abio, tumia kholu adi, weban suni yare nyaha, kubai nyala. Eh, anu bora nyah, tumia abio le zagane asin xiao piti de nyah. Aku perih wira sura, ko banyaknya panca biru. Yoga boh hadilu, nanda boh hadilu. Papian de boh sura dahwala, kanzar de boh sura dahwala. Dikahre nyane mat cinca labi sura. Udah mana kalau biore, hutan ni kalau biore. Boh dahbelu tidak ne. Nisa cegu, paybay nai mienya nyane. Tetehbelu. Biola, alau tu mama ti me era, no? Pertama uzom mienep cipyeha, cuma dama tengkara u mienep cipyeha, tabo, pokoknya tabo ha dahbelu jangan sumpah cecah de, ati ne, naga penga apa ku, mienep cipyeh tene mienai de cene, tetap he kau jah. Eri nyane itu bala datle. Ti, nama de, alih yang ni pola rade. Pare. Oh bahasa, no? Pihpih milai de cima, balu alih yang pola datle. Cawang alesi. Hukumiaru, wibawa na nyane, hiona dama gu, apian pih aw maciu lah. Cini le, cini le cima, nyamai yang ni lo, pihpih ku mienye ne loba sorry, doa sorry, moha sorry, bau la, ku kemarin lo siye tuan tak kai ni dah dah, no, mienye la bi ya je la bi sura loba soga temu, mami lo maya lo, si tengja malu lo doa pih ni dah temu. No, pemain wanita lalu mohab pun ni dah kata biu,
ဆိုတော့အခုဦးဇင်းပြောနေတဲ့ယုံနံကိုသုံးသတ်တဲ့သမာဒနာဖြစ်မှန်းပြမှန်းသိလာတဲ့ဥရိယဝရအဲ့ဒီညာလေးတွေဖြစ်တတ်တာသိတယ်ပြတ်တတ်တာသိတယ်ဖြစ်တတ်တာသိတယ်ပြတ်တတ်တာသိတယ်ဆိုတော့အဲ့ဒီအသိလေးရင့်လာတာနဲ့ဒီဘက်ကလောဘတွေပါလာတယ်ဒေါသတွေပါလာတယ်မောဟတွေပါလာတယ်ဟောညာကတဖြည်းဖြည်းကြီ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 းလာတာအဲ့တော့မနေ့ကပြောတာနဲ့ပဲတို့ကပြန်ထားမယ်အန္တပုထုဇဉ်နဲ့ယုံနံပိုင်းခြားသိတဲ့ကလျာဏပုထုဇဉ်ရဲ့စိတ်မနောဓာတ်အကြည့်ချင်းမတူဘူးဒီလိုပဲအခုတော်တို့ယုတ်တရားနံတရားတွေရဲ့သဘောတွေကိုစင်ကျင်ရင်းစင်ကျင်ရင်းနဲ့ဖြစ်တတ်မှန်ပြတတ်မှန်သိတဲ့ဉာဏ်ရင်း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 လာပြီဆိုတော့ငါကဖြစ်မှန်ပြမှန်မသိသေးတဲ့ပုဂ္ဂိုလ်တယောက်ရဲ့မနောဓာတ်အကြည့်နဲ့ဖြစ်မှန်ပြမှန်ပိုင်းပိုင်းတိုင်းသိထားတဲ့ပုဂ္ဂိုလ်ရဲ့မနောဓာတ်အကြည့်ချင်းမတူတော့ဘူး။အတူရာကနေယုတ်ကဒီသဘောနံကဒီသဘောသဘောလေးကိုသိတဲ့ဉာဏ်ဆိုတော့အဲ့ဒီမှာကိုကဘယ်လိုက်ချင်းကင်းမှကိလေရှုတဲ့ဉာဏ်မှာကိလေသာပါလျားနေမှတနည်းအားဖြင့်ကင်းစင်နေမှကင်းစင်နေမှဆိုရင်သောရကတက်မဲ့လူတွေဘာလာမှာဆိုးလို့နော်ကိလေသာပါလျားလာတဲ့ဉာဏ်ကလေးနဲ့မှဉာဏ်ကထက်လာပြီဆိုတော့ပေါင်ပေါင်ခလက်ချေလို့ကောင်းမရှိဘူးရင်နာတဲ့ခန္ဓာကြီးမရှိဘူးတကယ်ကြည့်လိုက်တော့သဘောလေးပဲလို့သိလိုက်တဲ့နဲ့ဒီသဘောလေးကဉာဏ်အောက်မှာပျောက်သွားသူတထက်ထဲလာလာတော့အဲ့ဒီသိလိုက်တဲ့ဉာဏ်ဟာဒီဘက်ကဉာဏ်ကရင့်ကျက်လာပြီဖြစ်တဲ့အတွက်လောဘမပါဘူးဒေါသမပါဘူးမောဟမပါဘူးဉာဏ်ကလည်းကြည်နေတယ်ကြည်တဲ့အပြင်မှာတကယ်အနမတ္တကတန်တရားမှာတခါဘူးမှမမြင်ဘူးလောက်အောင်ထူကြတဲ့ဓမ္မစစ်တရားအစစ်သဘောကိုမြင်လိုက်တာဖြစ်တဲ့အတွက်စိတ်မှာပီတိအဟုန်နေနော်ကြည်လင်ခြင်းအဟုန်နေလောဘဒေါသဘောကကင်းစင်နေတာကိုဗျဖြစ်ပြမြင်တဲ့ညာဟာတကယ်တော့ညာကအမိတက်ထားတယ်ဝိပဿနာဥပိ္ပခာညာဟောဖြစ်ပြကိုမြင်ပြီဆိုတဲ့နေရာမှာသူ့ဘောမှာตายရချင်းမตายရချင်းကျေနပ်ချင်းမကျေနပ်ချင်းမရှိဘူးမရှိတော့အဲ့ဒီအချိန်ဖြစ်ပြကလေးကိုဓမ္မစစ်မြင်လိုက်တဲ့အချိန်ဒီအလွန်တရားစစ်တရားမှန်ကိုကိုယ်ပိုင်ဉာဏ်နဲ့သိလိုက်တာဖြစ်တဲ့အတွက်ဒီဘက်ကလည်းလောဘဒေါသမောဟကင်းစင်နေတဲ့ဉာဏ်ကြီးကတရားစစ်ကိုသိတာဖြစ်တဲ့ကိုယ်တိုင်ကိုယ်တိုင်မြင်လိုက်တာဖြစ်လိုက်တဲ့အတွက်အဲ့ဒီရရှိလာတဲ့ပီတိအဟုန်နဲ့အတူနှလုံးသွေးဟာကြည်တောက်ပြီးတော့တချို့များညံ့အမောင်နဲ့တယောက်တည်းတရားထိုင်နေအဲ့သူထိုင်နေတဲ့တခန်းလုံးလင်းသွားဦးဇင်းခဏခဏပြောဘူးလေမြတ်စွာဘုရားအဲ့ဒီညာရတဲ့အချိန်တုန်းကစက်ကြဝလာထုတ်ချင်းပေါက်လင်းသွားတယ်ဒါဘုရားဟုတ်ဗျာတို့တော့သူစွန်းသလောက်လင်းတာပေါ့ကျုပ်တို့ကလည်းကျုပ်တို့စွန်းသလောက်လင်းတာပေါ့အဲ့ဒီဩဘာသအလင်းရောင်ကြီးဟာမဲ့ညာလားဟုတ်ပါဘူးဗျာဖူညာလားဟုတ်ပါဘူးဒါပေမဲ့ယောဂီကဒါမဲ့ထင်သွားတာတည်းရှင်းလားရှင်းပါဗျာလင်းငနေဖြစ်သွားပြီဩငါတော့ထူပြီဘာလို့ဆိုတော့ငိုမြင်နေတဲ့အခုလိုလျက်ဆက်မီးရောင်မိုးချိုးပြစ်တဲ့အယောင်ဘယ်အယောင်နဲ့မှမတူရှင်းလားရှင်းပါတယ်ဗျာသဘောပေါက်သလားပေါက်ပါတယ်ဗျာခင်ဗျားတို့စိတ်မှလည်းလောဘဒေါသမောဟကင်းစင်တဲ့အချိန်ကမရှိတဲ့လောက်ရှားတာဟုတ်အဲ့ဒီအချိန်ကလေးကင်းစင်သွားလိုက်တော့မနောဓာတ်အခြေဓာတ်ကြီးကအစွမ်းကုန်ပွင့်လင်းပြီးတော့အလင်းရောင်ကြီးပေါ်တတ်တယ်ဒါဝိပဿနာအလင်းပါ။အိုးသမထအလင်းသမထဆိုတာဝင်လေသိတယ်ထွက်လေသိတယ်ဝင်လေသိတယ်ထွက်လေသိတယ်ခင်ဗျားတို့မရှိဘူးလားတခုတည်းသောလစ်လူရှူလစ်လူရှူလစ်လူရှူလောဘမလားနဲ့ဒေါသမလားနဲ့သားရေးမလားနဲ့သမီးရေးမလားနဲ့စီဝါရေးမလားနဲ့ဆိုပြီးတော့တခါတည်းဝိတ္တဝိစာရနဲ့တခါတည်းတမာရီတီအောင်လုံနေတဲ့အချိန်မှာဝိဒေဝိစာရကလေးထူးထူးလဲလဲလှုပ်เสียရမလို့တော့ပဲနဲ့ကိုထားတဲ့အာယုံမှာစိတ်ကလေးတီးပြီးဆိုတာနဲ့
คุณอะเลี้ยงอย่างมิวเนาะดีกูลีได้เด็กขาขมิ้นรู้ไลน์ตัวบุรีเนาะกูโมกาอีได้เนี่ยครั้งๆมันมีเอาละเอ้ไอ้ที่รู้ไลน์ตัวบุรีลาบีเต็มลาตัวมิวเต็มเล่งเล่งเต้เอ้แต่ช่วยจะรอเลี้ยสีเล่นตัวแต่เพี้ยเพี้ยเอ้ยนะแต่มาท่าอายุงาลาเน่เนาะโอเบกาปีดีพรานาปีดีรู้สุดปีดีหงยองเพี้ยลาเล่นไอ้ที่เล่นเนี่ยแหละที่เล่นมาดูเข้ามาไล่วิปัสสนาญาณเจ้าลาได้อะไรอย่างเอกกราจาบูด้วยเอกกราจากันนี้เอกกราสิกเลตชาดออายุนี้กินใส่นี่แหละฉิ่งเนี่ยဒီဘက်ကဘဝင်ဆိုတဲ့စိတ်ကလေးနာမရောက်ခင်လေးမှာဒီမှာလာရတဲ့တမာရီတည်တဲ့အချိန်မှာလာရတဲ့ဥပဇာနော်တမာရီရဲ့ရှေ့ပြေးနမိတ်တွေရှင်းသလားရဲ့အဲ့တော့အဲ့ဒီနမိတ်ပေါ်မှာတော့တမာရီတည်အောင်လုပ်နေတဲ့လူကตายရဝိပဿနာမှာပဲသူတို့ပဲဒီနေ့ရောက်ပြီးပေါ်လာနေ့ရောက်မှာအယာမိလိုက်ရင်အလေးအောင်ကိုအာယုံပြုတ်လိုက်တယ်နဲ့ခင်ဗျားတို့ရှုနေတဲ့အာယုံရှိသေးလားမရှိတော့ဘူးရှုတဲ့ညံပြတ်သွားပြီပြတ်သွားရင်ကိုယ်အလုပ်စင်ပြက်ပြီအဲ့ဒီကနေမှနောက်အဓိမာနတွေတက်ပြီးတော့ငါတို့အလေးအောင်မျိုးဘယ်သူမြင်ဘူးလို့လုံနာလုံနေကြတယ်တွေးကြမဲ့လူတွေမဟုတ်ပါဘူးငါအတွက်ကတော့အဆင်ပြေနေပြီငါပေါ်ပေါ်မထင်နဲ့ငါအတွက်ကြည့်မနေလုံးချနေလို့မဲရှိတရားမတက်တော့ဘူးမတူပါဝင်နှိမ့်ဆက်သွားတယ်နော်ဒီအတုမတွေ့ရင်လည်းခရီးကမရောက်သေးဘူးဟုတ်မတွေ့ရင်လည်းမမှန်ဘူးတွေ့လို့မကြော်နိုင်ရင်လည်းမရောက်ဘူးရှင်းမလားဒါနံပါတ်1တွေ့တတ်တဲ့တရားနံပါတ်1ကနှစ်ကဩဘာသေးစေဝဉာဏ်နေနာဆိုဉာဏ်အထူးကြည်လင်လားခုနကရုပ်သဘောနံသဘောလေးကိုသဘောပဲလို့အတိဖြတ်ဆိုပြက်တာမြင်လိုက်ပြီမြင်လိုက်တာနဲ့ဘာကြည့်ကြည့်ရတာကြည့်လိုက်တယ်မရှိဘူးနာတာကြည့်လိုက်တယ်မရှိဘူးအဲ့ကြမှာလာမှာတော့အခုခင်ဗျားတို့អော်နေတဲ့အရာတွေကခုခင်ဗျားတို့អော်တော့တာလွယ်နေတာကျိုးတော့မဲလေးနဲ့ပူလေးနဲ့ပြောသွားခဏလေးပေါ့သိမ့်မြန်တာပေါ့ဒါပေမဲ့တကယ်တကယ်လုပ်ငန်းစဉ်ရလို့တော့သူ့အဆင့်နဲ့သူအဲ့ဒီသဘောလေးဖြတ်ဆိုမြင်ပြီးတဲ့နောက်မှာဘာကြည့်ကြည့်เอเรโลจิไลเจไม่ရှိဘူးยาเรโลจิไลเจไม่ရှိဘူးนาเรโลจิไลเจไม่ရှိဘူးง่ายฉินลาเรไม่ရှိဘူးไอ้จาทีนาไม่ได้แล้วจောက်เสียไม่รู้หรอกครับผมตะชั่วแม่ผู้ยัดทาบีโลโกโกโกจ้วยจ่อทาบีတော့เตียถ่ายบีสู้ง่ายตอดาบันตองเค้าเนี่ยรู้ง่ายตะรู้တော့ง่ายครับครับแกนก็สอโยคีสอตะคาตอดาโยคีဟောတာတခါတဆင့်ချင်းသွားတာဒါကသူကဇန်ရင်စီးနေသလို feeling ဟင်းဟင်းခေါင်းနဲ့ကြမ်းနဲ့တိုက်တော့မှဆိုတော့ပြန်မှတ်လာတယ်တိုက်ဘူးသူကဘယ်တော့မှရှေ့မှာဒုက္ခမနဲ့တိုက်ဘူးသူကဟဲ့လူအဲ့ဒါကျတရားဆောင်းချောက်တယ်လားမသိဘူးသဘောပါသလားအဲသူကဇန်ရင်စီးနေတယ်အဲ့ငိုက်ဘူးတော့တယ်မငိုက်ဘူးရှင်းလားရှင်မာမောက်ကလန်ကြီးငိုက်နေတာသွားလက်ညှိုးထိုးနေရှင်မာမောက်ကလန်နင်းလို့ငိုက်တယ်လို့ငိုက်တာမဟုတ်ဘူးကျင်းရပြီနော်ပြထားလိုက်အဲ့ဒါရှင်းနေဒီစေဘာကိုယ်မှာမဟုတ်ဘူးအဲ့တော့အားလုံးနော်နံပါတ်1ဉာဏ်အမြင်ကြည်လင်လာတယ်ဆိုတာတခါနဲ့ဒီဖြစ်ပျက်ကိုတစ်ချက်မြင်လိုက်တာနဲ့ကျန်တာတွေဒါမှမဟုတ်ဦးစင်ခဏခဏပြောဦးတယ်သဘောတစ်ခုသိရင်သဘောအားလုံးသိတယ်ပြောဘူးလားပြောပါပါခင်ဗျာရုပ်သဘောကိုသိလိုက်တာနဲ့ဝေဒနာသင်ညာသင်္ခါရသဘောသိသွားပြီဒါမှမဟုတ်ဆရာနုပဒနာရှုတတ်တယ်ဆိုရင်ဝေဒနာလည်းမရှုတတ်ဆရာမလိုဘူးနော်ကာယနုပဒနာလည်းမရှုတတ်ဆရာမရှိဘူးဘာရှုရှုအလွယ်လေးဖြစ်သွားပြီပါပါခင်ဗျာအဲ့တော့ဒါရှုတတ်ပြီဟိုကမရှုတတ်ဘူးဆိုဒါလည်းညာနေတာဟိုကလည်းလိမ်နေတာပါပါခင်ဗျာဘိုးတွေလျှောက်ပြောမနေဘူးတချို့ကတရားကိုဖွင့်ထားမှရှုတတ်တာတရားကိုပိတ်ထားရင်မရှုတတ်ဘူးအဲ့ဒါဘာမှကိုမနိုင်နေသလိုတရားကိုဖွင့်လာတော့ကိုယ်ကတရားသာလေးနဲ့မိမ့်ပြီးမျောလိုက်
Tujuh aku yang mempunyai mah, tanda ini mah sudah dah suruh. Tanda ini dong jangan, tanda ini sesi suruh, ini lupu kong nama. Holo menirabu, dilo menirabu, huwa masyudabu, dia masyudabu suruh. Dekumah mah pahing lu. Erah mah tuh. Belu biar tu, tu mengelah biar. Kau bina? Macam mana buat soalnya? Air lu, alam lu pulu. Juga deh baca. Cina. Tergen lu puja lu, tergen dapat aku mian puja ye. Tergum mian kau bayi ne. Cepat lah ke? Dapat dia ye, dulu ke? Jauh lu nama kau dah. Nalun nama kau dah. Ada pinjat deh. Padahal sesi biar baso. Tambah lebih cepi, tambah lebih jen. Adi segelung lama mah doh ini, bahama biar mah pihal lu. Dah le pernah pinjat pe? Cina. Tambah so ni nuba mah tu pinjat dah u. Kuatnya ada mah apa gula? Dua pernah? Kau mi. Hello. Nyah cemian lah ni. Bahaji ji. Oh, biar tawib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  ni suruh. Yang mian susah cemian lah aku. Yogi ya. Oh, dah putus ni yang nama hodoh. Ngadu cubi, negua pihpih dah cemian mugo. Adanya dah jodoh ni ya. Tenai jalur dah cemam mungkin. Aku lah pecahin cici ya ni suruh. Ah, doa bah, mai pihah mai. So go go go, doa bah, ten doa dah teri. Kena terlai. Elo tiga ayam wari lah dah teri. Nega nyamie cemie susah lah, apa lagi? Nama tu PD, ada? Nama dega tanah nama kabuma mami mule, jauh tu bawa nang tu bawa ye, tu bawa boleh di lagi, apa ko le mian lagi sura? Sehingga ko tanda ni de, memon ni de, ko loji ni de, ayat tu ku ya lagi dapat sedar tu. Alung wan dah ulah, wan dah lah. Ada piti, dekat ada piti lain tu boleh. Dekat ada kanaguma, tetapi ini eh, kuna biar dulu lihat sila dulu le lain lame, lain tu boleh dulu le lain lame. Pernah piti gosip je dulu, dekat ni ni dah mabih naik dong. Tapi tetapi ini piti lain ah, luan cung tua le kajar. Eri piti umat ini, mana? Nitah ni lah, nitah dah sekini ura sekiria. Ni dia ni lah, tapi lo, taman ni lah, mahu loji ni lah, mahu biar, taya ni lah, mahu biar. Eh, cerita tu lah. Taman tu bayar ni lah, esok lo, PT. Siapa lah? Eh, wibadan aja, home home soin. Eh, PT go, wibadan asyuk naya ni. PT apa go mian? Tuker go mian ni, go asyuk ni jaga macam go biar asyuk, asyuk naya. Masuk naik musuh ya dah, nak siap kaya abis. Lain yang lain di dalam, lain yang lain, lain yang siapa sudah. Eh, nyamian le dulu ber, nyamian cemian lawi dah ro, toda ban cene so, eh cene so isah yuk. Tua balah. Dah mah yau deh le, lama mah mah yau deh. Dah yau deh mah jauh naik le, langsung mah yau. Siapa lagi? Benda cek si tuan. Tung, le, patadi, mana? Patadi sura, ni aje. Siapa yang kalau mulai dah nyanyi tu, puna, naga, nyanyi mama kiri dah, pay pungje masih lom ye naga ubi. Enak di mana lomba doa moha bahagia. Ma bahagia lomba doa moha si ni ye, pulau ni support. Aku kemarin kenapa ni ni ada jam? Eri nyanyi le ya, wibadana nyanyi le ya. Cincin piye cincin sebab aku ni ane piye piye cincin dah belu sumpah cile cahaya yo ni tuan ini tuan oh eli ni ni dah lihat siapa dia hongal le luan cung tharan le adu ni emu di luan mu tu abis soye oh bama matui rau bama le malarau ni emu le tetap bersih de dah mati nabi. Oh, bala. Tapi lo yang terkumau terkutui mana? Dari aku untuk yang melu ramah biau. Mana aku berdua mau? Terku berdua mana? Eri segera terku lah. Malayan lah mana mau biau tu? Lalu macam mana? Lalu macam mana? Biau.
အချိန်ချင်းပြောနေတယ်နော်မှန်ပါဗျာကျင်တ်သလားအဲ့တော့အဲ့ဒီတည်ကြည်တဲ့သမာဓိနဲ့ဝိပဿနာဉာဏ်ရဲ့ထက်မြက်မှုကြောင့်ရလာတဲ့ပတ္တိငြိမ်းအေးခြင်းကိုငြိမ်းစိတ်ကိုကလည်းငြိမ်းနေတာအဲ့ဒီအချိန်များတဏှာကြီးကုံသွားတာလည်းမသိလိုက်နှစ်နာရီကုံသွားတာလည်းမသိလိုက်ခန္ဓာကိုယ်လည်းမပင်ပန်းထလာတော့လည်းပေါပေါပါပါတွတ်တွတ်လက်ခန္ဓာလိုမဟုတ်ဘူးခန္ဓာလိုဤအဲကျွတ်ကျွတ်ကျွတ်ဟမ်ခုယောဂတွေထားဟိုကကျယောဂီတာဖြစ်သွားယောဂီနဲ့ယောဂါမတူဘူးနော်ဟိုယောဂါတွေကြတော့ရုပ်ဝဲနော်လမ်းလျှောက်ချွတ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 ်ဒါယောဂါဒါတော့ပါလားယောဂီထခုနလိုပတ္တိငိမ့်အေးမှုနဲ့ဆိုတော့ထလာလဲပုံပေါ်ပါချစ်တွေများလေထဲမြောက်နေတယ်လို့ပဲထူပြီငါဒီလေးတော့ထူပြီဟက်ကောင်မသိလားငါတော့ထူပြီထူပြီယူပြီတော့ပါလားကျင်းတ်သလားတရားထူးရပြီတရားထူးရပြီနောက်မှထားပါလောကမှာတရားထူးဆိုတာမရှိဘူးမက်ဖို့ရတော့နင့်အရင်ရသွားတဲ့လူကြီးညီတော်မညီနိုင်တော့လာထူးမနေနဲ့ရှင်းလားရှင်းပါတယ်ဘောပေါက်သလားဟုတ်ပါတယ်ခင်ဗျာထူးတာယူနေလို့ကျင်းတ်ပြီလားပွင့်သွားတဲ့ဖရာတော်မမညီနိုင်ဘောပါလားဖရာတော်ထူတော်သူကတရားထူးရအဲ့ဒါအမြင်မှန်ရလို့လားမရလို့မရပါဘူးခင်ဗျာကျေနပ်တယ်နော်ဘယ်နှချက်ရှိဒီချက်ရှိပါပြီခင်ဗျာငါဒုက္ခဘာလဲလဲဒုက္ခချမ်းသာချမ်းသာတာဘောဗျာဝိပဿနာဉာဏ်အစစ်မှာကိလေသာမှမပါဘူးမှန်ပါဗျာနော်အဲ့ဒီကိလေသာကင်းကွာတဲ့စိတ်